ကဲအားလုံးပဲမင်္ဂလာပါ Football Day ရဲ့ channel ကနေပြောညီတို့အားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်မနေ့က Chelsea 6 ပေါ်နဲ့ RG 6 ပေါ်တင်ပေးခဲ့တဲ့ဗီဒီယိုကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်လိုက်ရတဲ့ brother တွေအနေနဲ့ကြားလိုက်မယ်လမ်းလိုက်မယ်လို့ကျွန်တော်ထင်တယ်ကျွန်တော်ရဲ့ Telegram channel မှာချပေးခဲ့တဲ့ပွဲတိုင်းလိုလိုလဲအဆင်ပြေခဲ့တာကိုတွေ့ရတယ်ဗျဒါကြောင့်မလို့ကျွန်တော်ရဲ့ Telegram channel လေးကိုမ join ရသေးတဲ့ညီကိုတွေရှိရင်လာရောက် join ဖို့ကျွန်တော်ဒီကနေပဲဖိတ်ခေါ်လိုက်ပါစေခင်ဗျ Okay ဒီနေ့ညမှာကစားသွားမယ် Premier League ပွဲစဉ်တွေက 100% အနိုင်ရစေမယ်ပွဲကောင်းတစ်ပွဲကိုကျွန်တော်ရဲ့ brother တွေအတွက်ကျွန်တော်ကနေပြီးရွေးချက်သုံးသက်ပေးမှာပဲဖြစ်ပါတယ်။အပွဲကတော့ Crystal Palace နဲ့ Tottenham Hotspur ပွဲစဉ်ပဲဖြစ်ပါတယ်ဗျ။ဟောကြီးကတော့ Crystal Palace ကနေပြီး level ကို50ရှုံးပေးထားတာကိုတွေ့ရတယ်။ဂိုးပေါင်းလေးကတော့နှလုံးကို80နိုင်ပေးထားတာကိုတွေ့ရတယ်ဗျ။ဟဲ့တွေ့ရ Spur က Palace ကို18ပွဲနိုင်3ပွဲသေးနဲ့6ပွဲရှုံးထားတာကိုတွေ့ရတယ်။ Crystal Palace အသင်းအနေနဲ့နောက်ဆုံး5ပွဲမှာတစ်ပွဲအနိုင်ရရှိထားပြီးတော့2ပွဲရှုံး2ပွဲသေးရလက်ထွက်ထားတာကိုတွေ့ရတယ်ဗျ။အားတို့ကတော့နောက်ဆုံး5ပွဲမှာ2ပွဲရှုံး1ပွဲသေးနဲ့2ပွဲအနိုင်ရလက်ကိုရရှိထားတယ်။ Spur အသင်းအနေနဲ့ဒီဟာဒီနီးပြတ်သောမဲ့ friend ရဲ့လက်အောက်မှာ Premier League အဆင့်14နေရာနဲ့ရုန်းကန်နေရတာကိုလည်းတွေ့ရတယ်ဗျဒီပွဲစဉ်မှာ Spur အသင်းက Xavi Simons, Christian Romero, Papisa, Bizuma တို့လိုအဓိကကစားသမားတွေမပါဝင်နိုင်တဲ့အပြင်တချို့ကစားသမားတွေဟာဆိုရင်လည်းခံရပြဿနာတော့ကြုံတွေ့နေရတော့ကျွန်တော်တို့အားလုံးတွေ့ရတယ်။ Palace တို့အနေနဲ့လည်း Arsenal ကို EFL ဖလားပွဲမှာလက်ပြနှုတ်ဆက်ထားတဲ့အရှုံးကိုဒီပွဲမှာမေ့ပစ်ချင်မေ့ပစ်နိုင်လိမ့်မယ်ဗျဒါပေမဲ့ကျွန်တော်ကတော့ Spur ကိုပို့ပြီးတော့ကြိုက်နေမိတာအမှန်ပဲ Spur ဘော်ဒီပေးခြင်းတယ်ဂိုးပေါင်းလေးရဆိုရင်တော့ဂိုးပေါက်လေးရွေးချက်ပေးလိုက်ပါတယ်ဗျအဆုံးထိကြည့်သွားပြီးတော့ညီကိုတို့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်တပွဲကောင်းလေးမောင်နှက်လေးလည်းတင်ဆက်ပေးသွားမှာမလို့ကျွန်တော်ရဲ့ Telegram channel လေးကိုလည်း join ထားပေးကြပါဦးဗျ